Okay ကျွန်တော်ဒီမှာ duration တွေကဒီမှာ1 day ပေါ့နော်1 day ဆိုတာအဲ့ဘာလုံးဆိုတော့ question မလေးပါတယ်ဆိုလိုတာကဒါက Microsoft project ကနေ default ထားတဲ့ value ပေါ့နော် number 1 ပေါ့နော်တရက်ထဲလားတရက်ထဲတော့ဘယ်ဟုတ်မလို့ okay နော်ကိုယ့်ရဲ့ဒီ project plan ပေါ်မှာမူတည်ပြီးရက်တရအပြောင်းလဲခြင်းမှာအဲ့ဒီ day တွေကိုကျွန်တော်တို့မှန်ကန်အောင်လိုက်ချိန်နိုင်မယ်အခုကဒီမှာ1 day ကြီးဖြစ်တဲ့အတွက်ဒီမှာအားလုံး1 day ကြီးဖြစ်တဲ့အတွက်ဒီမှာလည်းတွေ့လား1 day တရက်စာပဲဒီမှာပြနေတယ်ဟောနော်အမှန်တော့တချို့လုပ်တွေက2ရက်3ရက်ကြာရင်ကြာမယ်တချို့လုပ်တွေကတရက်ထဲတောင်မှရှိချင်မှရှိမှာပေါ့နော်အချိန်ပိုင်းပဲရှိမှာအဲ့ဒါလေးရှိတယ်အဲ့ဒါလေးကျွန်တော်တို့တန်ဖိုးတွေလိုက်ထည့်အောင်နော်အဲ့တော့ data mode ထည့်မယ်လို့ဆိုတော့ဒီမှာကျွန်တော်တို့ဒီမှာ tab list ဆိုတဲ့ excel file လေးတစ်ခုရှိတယ်အဲ့ဒီမှာတော့ estimated duration ပါတယ်ဟောနော်ဒီ duration တွေတိုင်းပဲကျွန်တော်တို့ဒီမှာသွားပြီးတော့ထည့်မယ်ပေါ့နော်ထည့်မယ်ဆိုတော့ဒီမှာကြည့်မယ်ဥမာဒီမှာတော့ define budget မှာ1 day ဆိုရင်ဒီ budget သတ်မှတ်တာကိုတရက်ထင်းနဲ့သတ်မှတ်မယ်ပေါ့အဲ့ဒါဒီမှာ define budget က1 day ဟုတ်ပြီနော်အဲ့ဒီတော့1 day ဆို1ကိုရိုက်ပြီးတက်ထားလိုက်တာအဲ့တော့ကိုက1ရိုက်တာဖြစ်တဲ့အတွက် question mark မရှိတော့ဘူးပေါ့နော် question mark မရှိတော့အဲ့တော့ဒီမှာ data file design finish stage ဟုတ်နော် design finish stage ကိုကျွန်တော်တို့ကပြီးကျင်တဲ့ရက်လေးကိုကျွန်တော်တို့ကသတ်မှတ်မယ်အဲ့ဒီတော့သူက easy မှာdesign finish stage ကလည်း1 day ပဲ specific ကိုလည်းတော့1 day ပဲdevelop plan က4 day ပေါ့နော် okay အဲ့ဒါတွေကျွန်တော်တို့သွားပြီးတော့ပြင်မယ်ဒါသိမလားဆိုတော့ yes နေမယ်data file ကလည်းကျွန်တော်တို့က1 day ပဲ1 year test code specific file ကလည်း1 day ပဲ test code အဲ့တော့အပြောင်းလဲမရှိဘူးပြောင်းလဲမရှိဘူးဟောဒီမှာဒီ develop permit ကကျွန်တော်တို့က permit ကဒီမှာဘယ်လောက်ကြာမှာတော့obtain permit ကဘာမဟုတ်ဒီမှာ specifying ကို develop plan 4 day စင်ဒီမှာobtain permit for day obtain permit develop plan okay တော့တခုထည့်လိုက်အောင်မယ် right click နေပြီးတော့ဒီမှာ insert step နဲ့အဲ့ဒီမှာထည့်မှာဒီဘာတော့ develop plan for day ဟုတ်နော် develop plan ကတော့4 day ဖြစ်မယ်အဲ့ဒါ4 day ပြင်လိုက်တဲ့အတွက်ဒီမှာ4ရက်စာဒီမှာသွားတယ်ပေါ့နော်ဒါ obtain permit အမှပြန်ပြင်မယ်obtain permit က obtain permit က 2D အဲဒီမှာ obtain permit က2လို့ရိုက်လိုက်ကျွန်တော်လည်းအဲ့လိုမျိုးဒီ excel file တွေက date တွေကိုကြည့်ပြီးတော့ကျွန်တော်တို့ဒီတိုင်းလိုက်ရိုက်တော့မယ်နော် okay နော် okay အဲ့ဒါဆိုဒီမှာကျွန်တော်တို့ question mark တွေမရှိတော့ဘူးကျွန်တော်တို့ထည့်ထားတဲ့ရက်တွေဖြစ်သွားပြီပေါ့နော်ဒီမှာ point 5လေးပါလိမ့်မယ်ပေါ့နော် 0.5 day 0.5 day ဆိုရင်ဒီမှာနေ့ရယ်ပါတရက်တောင်အပြည့်မြည်တော့ဘူးပေါ့နော်တရက်တောင်အပြည့်မြည်တော့အပြည့်မပြတော့ဘူးဟောဒီမှာနေ့တစ်ပိုင်းပဲပြရတယ်ပေါ့နော်နေ့တစ်ပိုင်းပဲပြရတယ် okay နော်ကျွန်တော်တို့ question mark တွေမရှိတော့ဘူးအဲ့တော့ကျွန်တော်တို့ဒါ duration value တွေကိုကျွန်တော်တို့ဟောဖြစ်မှာပေါ့နော်နောက်ထပ်ဗီဒီယိုသင်ခန်းစာဘာတွေလုံးမလဲဆိုတော့ကျွန်တော်တို့မှဒီလိုမျိုး activity တွေကဒီတိုင်းတစ်ပြိုင်တည်းနဲ့လုပ်နေတာမဟုတ်ဘူးတခုဘယ်သူပြီးမှဘယ်သူလုပ်မယ်ဘယ်သူပြီးမှဘယ်သူလုပ်မယ်တစ်ပြိုင်တည်းပြီးအောင်လုပ်ဖို့လိုအပ်တာတစ်ပြိုင်တည်းစဖို့လိုအပ်တာလေအဲ့လိုလေးရှိတယ်အဲ့ဒါတွေကျွန်တော်တို့ဆက်ပြီးတော့ link ထပ်ချိတ်ဖို့ကျွန်တော်တို့ကလိုအပ်သေးတယ် okay နော်